ဒါမဲ့နှစ်နာရီဆက်ရွေးချယ်ရေးကောက်ွယ်မှာစန္ဒမဲမပေးဘဲနေကြမဲ့လူတွေနှုတ်ဖို့တွေကိုမဲလာပေးကြဖို့ပြည်ထောင်စုကြက်ကရင်နဲ့ဖွံ့ဖြိုးပါတီကတိုက်တွန်းလိုက်ပါတယ်။ပုဂ္ဂိုလ်လိုက်ဆောင်ရွက်နေကနေပြီးတော့ကောင်စီနယ်မြေချွေးချပင်ရပ်ကွက်ကပြည်ခံမျိုးရုံးမှာပြုလုပ်တဲ့ပြည်ထောင်စုနယ်မြေအတွင်းမှာမဲစင်းထုတ်ပြန်ချက်အပေါ်သတင်းစာချင်းလင်းဝဲလို့ရမှာပါတီရဲ့
ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ဆန်5ချက်ပုံမူတည်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲပေါ်ပေါ်မယ်ဆိုရင်ကြံ့ခိုင်ရေးပါတီအနေနဲ့နေရာများစုမှာနိုင်ရရှိပြီးအစိုးရဖွဲ့နိုင်လောက်တဲ့အခြေအနေထိအောင်မြင်မှုရလိမ့်မယ်လို့တော်ရင်မြင့်မြင့်စွေကပြောပါတယ်။ဆရာတိတိမျိုးနယ်ဟာတမတော်တည်ရင်တပ်ဖွဲ့ဝင်မိသားစုတွေအများစုနေထိုင်ပြီးတမတော်ကာကွယ်ရေးဦးစီးချုပ်ရုံဆိုင်ရာ
ဒီနေ့မြို့နယ်ကတော့2015ခုနှစ်ပိုကျိုးကြီးဆောင်သူရွှေမှအနိုင်ရရှိခဲ့သလိုတထောင်15ခုနှစ်မှာလည်းပိုကျိုးကြီးဆောင်ဦးလာထေဝင်အနိုင်ရရှိခဲ့တဲ့နေရာလည်းဖြစ်ပါတယ်ပြီးခဲ့တဲ့2015ခုနှစ်ရွေးကောက်ပွဲမှာပြီးခဲ့မြို့ပါတီကနေပြည်တော်မှာတခုတည်းသောနိုင်ရတဲ့နေမြေလည်းဖြစ်ပါတယ်ပြီးတော်စုနေမြေနေပြည်တော်မှာတော့ကာကွယ်ရေးဝန်ကြီးဟောင်းဦးဝေလွင်ဒေသဝန်ကြီးဟောင်းဦးမြင့